Hello, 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 la. Okay. Okay, that's it. Hello, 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 อ๋อแม่มึงล่ะวะตะมี้นะเมียก็เอนิชั่นဖြစ်ပါရှင်ခေါ်ပါရှင်ကျွန်တော်နာမည်ကိုရင်ဖြစ်ပါရှင်ကဲပြီးတော့တို့လည်းပဲကိုယ်လည်းလိုက်လို့ကြည်ရလေစကားပြောတဲ့ဟိုကသူကပါနေတာဟုတ်ပါတယ်စကားပြောတဲ့ဟိုကသူကနှုတ်စေထုတ်ပြောတာအေးဟုတ်တယ်စကားပြောတာရိုးတန်းပြောအိမ်မှာလည်းတော်တည်တယ်ဘယ်လိုဒီနဲ့ပြောတာအဲအိမ်မှာလည်းတော်တည်တယ်ပဲပြင်းသွင်းသွင်းစောရောရယ်မဲသူ့ပြောတယ်ပြင်းလေးဟ
เนี่ยกูญีอ่ะตูน้องอึ่มกันเนี่ยตูอ่ะแลดีน้องอึ่มกันเนี่ยบาบิเลยซอดาเมียวอ่ะผุนีจ้าดูโอวาจ้าดูซอก้าก้าไม่แย่อยากหุบล่ะเนาะตะเกไม้เลยกูอ่ะไอ้นี่ก็เยเลยกูจ้ะเปลี่ยนซาเว้ยกูเพลย์ลีดีก็บาเลยยอเคအဲ့တော့ဘာဘာဘာဆိုမဲ့သရှင်လေးပြောပါဦးသရှင်လေးဆိုမဲ့လို့ပါဆိုမဲ့ရှင်ကတော့မိုးရီဇမဖြစ်ပါတယ်ဟာကဲကြည်စမ်းကဲအဲ့တော့တည်ရေးဆရာဘယ်လိုလုံးပြောစမ်းမအောင်ကဲဟမ်ဟေးမဲတောင်တောင်နဲ့မဲတည်ရေးဆရာကတော့ကော်ပိုရာရေးဆက်ထားပါတယ်ဟုတ်ကဲ့ပါအော်မဲအဲ့ဒါကိုပြောဖို့ရည်ရတယ်သူကတော့တည်ရေးဆရာဘယ်လိုလဲအမေလက်တူနေသေးဟုတ်ဘူးသူတို့ကတယောက်တစ်ခုစီခွဲထမ်းချပြီးသားအဲဘလို့ဘလို့ခွဲထမ်းခွဲထမ်းချဒီကုန်းငါတခွန်းပြောအဲ့လိုပြောတာအဲ့လိုလားအော်ဒါဆိုရင်ကော်ပရာဆိုလို့ရှိရင်သူကခွဲထမ်းချပြောမှာကော်ရဲ့တယောက်ကဗရာရဲ့အော်ဗရာရဲ့မလင်းတော့ငါနဲ့ကော်တော်မြတ်နှမျောပြီးတော့ခွဲထမ်းချပြီးတော့ပြောနေသေးတယ်ကဲဟုတ်ပြီဗျာအဲ့တော့ဒီသချင်းလေးကိုလည်းအာဘာရရเนาะဦးတို့နားထောင်မယ်ပြည်သက်ကြီးလည်းနားထောင်မယ်ဟုတ်မလားyou
ဟုတ်ကဲ့ပါခင်ဗျာเนาะတပည့်တော်ကျေးဇူးတင်တယ်လို့ဥရောလည်းကျေးဇူးတင်ပါတယ်ဆိုလိုက်တာများကွယ်เนาะတကယ်လူကြီးတွေဆိုနေသလားအောက်မေးရတယ်เนาะကဲကျေးဇူးတင်ပါတယ်ဗျာနောက်တင်အထူးဝဲတွေလှုပ်လို့ရှိရင်လည်းပါပေးဦးเนาะဟုတ်တယ်ကြိုပြီးတောင်းဆိုထားတာဟုတ်တယ်ကြိုပြီးတောင်းဆိုထားတာသူတို့ကပွဲကွင်းဆူပါစတားတွေဆိုဝက်ဆက်တွေများတယ်သူတို့တွေကကဲဟုတ်ပါပြီခင်ဗျာပြည်သက်ကို respect လေးပေးလိုက်ပါအောင်နော်ဗါလေပလေးပြောကြသွားလို့လားကဲဟုတ်ပါပြီဗျာဗာပြောချင်တယ်လေလည်းကပြောပါအောင် ဒီပွဲမှာပါဝင်ခွင့်ရတဲ့အတွက်ကောင်းကင်ကုမ္ပဏီကျေးဇူးတင်ပါတယ်။မယ်လေးပြည်သက်ဒီအားလုံးလည်းကျေးဇူးတင်ပါတယ်ရှင်။ဟုတ်ပါပြီခင်ဗျာ။ကဲဦးတို့ကလည်းဒီပွဲမှာပါဝင်ပြည်သက်ကျေးဇူးတင်ပါတယ်။ကြားပြီသမီးလေး။โอเค